Allora, immagino, no? ဒီပါဘုရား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 ဒီ
喂，快点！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 快
Thank you.
你要的大，大一点。我告诉你，你告诉你。
ော့ရချင်းနေတယ်လည်းတော့ရိုင်းနေတယ်။ငင်းတွေမရရဲ့။ဟိုဒီဆောင်ရဲ့လေ။ဟိုနဲ့အေးလို့အဲ့ကွယ်ပြီးဟိုလိုဇလုံးရိုက်လို့ပါတယ်။ဟုတ်ပြီ။ဟာလာလာ။ဟာလာ။ဒီဆက်ပါပါ။ဟာအိမ်သေးကြီးပါလေ။ဟောအဲ့ဒါရချင်းကြီးချက်တာမင်းတို့ဟိုဘောင်းကြီးကနေဝင်လာနေလို့ဒီ။အဲ့ကောင်ကြီးအဲ့ဒါကတော့မဟုတ်ဘူး။ဒါကြီးတူတော့ဘူး။ကလာလေးပါမကရဘူး။ဘာမြက်ကလာသူ့ဆန်တာဆောင်လို့ရှိတယ နောင်နေပြန်ကြည့်လို့မရဘူးကွာအပွက်လေ
ဘုံခန်းဟိုင်းခန်းတယ်အဲကြောင်းပါဘာလို့လဲလောကလာလေဘာလို့ကလာလေဘယ်လိုဘယ်လိုဘာလို့我林阿曼老弟，太辣了啊！太甜了。来来来，来来来，Yeah.